အဲ့တော့ကျွန်တော်အခု lab လေးတစ်ခုလုပ်မယ်ပေါ့နော်အဲ့ဒီ lab ကဘာလဲဆိုတော့ကျွန်တော် 802.18 authentication ပေါ့နော် authentication ဆိုတာ client computer တွေ client phone တွေကနေပြီးတော့ကျွန်တော်တို့ AP တွေကိုလှမ်းချိတ်တဲ့အခါကျရင်dynamic key နဲ့ဘယ်ရင်ချပြီးမှလဲဆိုရင်ကျွန်တော်တို့ဒီ radius စာပါ AD ကနေချပြီးမှပေါ့နော် AD စာပါနဲ့ချပြီးမယ်အဲ့တော့ကျွန်တော်ပုံမှန်အပြင်မှာတာမန် small network နဲ့တာမန် network လေးတွေကတော့ကျွန်တော်တို့ဒီ user တွေက access point တွေကိုချိတ်တဲ့အခါကျရင်ကျွန်တော်ဘယ်လိုချိတ်လဲဆိုရင် pre-share key တို့မဟုတ်ရင် static key နဲ့ချိတ်တယ်အမှကျွန်တော် hotel တစ်ခုပဲရောက်ရောက်ကိုယ့်ရဲ့ရုံးမှာပဲဖြစ်ဖြစ်သိတယ်ဆိုရင်ကျွန်တော်တို့ဘယ်လိုပဲချိတ်လဲဆိုရင်ကိုယ့်ရဲ့ဖုန်းထဲမှာအသေးပေးထားတဲ့password တစ်ခုကိုထည့်လိုက်တယ်ထည့်ပြီးတော့ကျွန်တော်တို့ဒီကဒီရုံးထဲမှာရှိတဲ့ computer service တွေကိုတုံးတယ်ပေါ့နော် internet တွေကိုတုံးတယ်ပေါ့ဒါအသာမန်ကျွန်တော်တို့ small network တွေမှာတုံးမှာအခုလုံးမဲ့ဒီ lab ကကျွန်တော်တကယ် enterprise အကြီးကြီးတွေမှာတုံးတာပေါ့နော်သူကsecurity ရလဲ strong ထားခြင်းနဲ့နော် password ကလည်းကျွန်တော်တို့က password ကအသေးမဟုတ်တော့ဘူး key တွေကဘာဖြစ်သွားမလဲဆိုရင် certificate နဲ့တုံးမှာကျွန်တော် certificate ရဲ့သဘောတရားကတစ်ဖက်မှာ server ဘက်မှာ public key ရှိမယ် client နှမ်းပြီး access လုပ်မဲ့လူကဘာလဲဆိုရင်server ဘက်မှာကျွန်တော် private key သူရဲ့ကိုယ်ပိုင် private key ရှိမယ် client ဘက်ကကျွန်တော် public key နဲ့လှမ်းချိန်ပြီးတော့ဘာလုပ်မှာလဲဆိုရင်ဒီထဲမှာရှိတဲ့ service တွေကိုတုံးမယ် internet တွေကိုတုံးမယ်ပေါ့အဲ့ဒါပို့ပြီးတော့ကျွန်တော်တို့ကနောက်ပိုင်း security strong ဖြစ်ခြင်းဒီလို certificate နဲ့တုံးတယ်အဲ့တော့ဒီကောင်က 802.18 ကကျွန်တော်ဒီထဲမှာအကျိုးဝင်နေပေါ့ dynamic key နဲ့တုံးမှာအဲ့တော့ဒီကောင်ရဲ့အကျိုးပြုပုံတွေကတော့အများကြီးရှိတယ်အဲဘာကြောင့်လဲဆိုရင် security strong လည်းဖြစ်မယ်ကျွန်တော်တို့ password တွေဘာညာတွေဆိုရင်အဲခံမှန်းလို့မရတော့ဘောဗျာဟက်ကာတွေပါကျွန်တော်တို့ရှိုံဝင်ပြီးတော့ခံမှန်းလို့မရတော့အကုန်လုံးကဘယ်ရနေ control လုပ်မှာလဲဆိုရင် edit data server AD ကနေပြီးတော့ control လုပ်မှာအဲ့တော့ကျွန်တော် 802.18 ရဲ့ဒီ authentication protocol အကြောင်းလေးကိုချက်ဒီမှာကြည့်ရအောင်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ပုံမှာဆိုရင်ဒီအဲသူ့မှာ3ခုရှိမယ်ပေါ့နော်ဒီ authentication server ရှိမယ်အဲ့ဒီ user တွေဒီဝင်မဲ့ user တွေ password တွေစုထားတဲ့ server တစ်ခုရှိမယ် account radius server လည်းခေါ်မယ်authentication server ရှိမယ်နောက်က authenticator တွေရှိမယ် authenticator တွေကကျွန်တော်တို့ router တွေလည်းဖြစ်နိုင်တယ် switch တွေလည်းဖြစ်နေတာ AP တွေလည်းဖြစ်နိုင်တယ်ဒီမှာတော့ကျွန်တော်က unified AP နဲ့ပြမယ်ပေါ့နော်အဲအများကြီးဖြစ်နိုင်တယ် authenticator တွေကပြီးတော့ကျွန်တော် user တွေရှိမယ်ပေါ့အဲ့တော့အဲ့ဒီကောင်တွေကဘလို့ကျွန်တော်တို့ user name password တွေကိုဘလို့တုံးလဲဆိုတာကိုဒီ 802.18 ကိုတုံးပြီးအသုံးပြုလဲဆိုတာလေးကိုချက်ကြည့်အောင်အဲ့တော့802.18 authentication ကဘာလဲဆိုရင်ကျွန်တော်တို့ client user တွေကဘာလုပ်မှာလဲ authenticate လှမ်းတော့မှာလှမ်းပြီးတော့ဒီ network မှာရှိတဲ့ service တခုကိုလှမ်းတော့မှာအတွက်သူတို့က authenticate လှမ်းတော့တာပေါ့နော်အဲ့တော့သူ့မှာဘာတွေရှိမလဲဆိုရင် authenticator ဆိုရဲ access point တွေရှိမယ် switch တွေရှိမယ်ပေါ့နော်အဲ့တော့ဒီကောင်တွေကဘာလုပ်မှာလဲဆိုရင် switch တွေကျွန်တော်တို့ဒီ AP တွေကဘာလဲ proxy နေနဲ့ဒီ user နဲ့ authentication server ထဲမှာတကောင်တွေက join ပြီးမှာပေါ့နော်ပြောချင်တာကတော့ user နဲ့ဒီ authentication server မှာ join ပြီးတဲ့ device တွေပေါ့အဲ့ဒါတွေကိုကျွန်တော်တို့ authenticator တွေလို့ခေါ်မယ်အဲနောက်ပြီးတော့ဒီ authenticator server တွေကဘာဖြစ်မလဲသူတို့မှာ radius server လိုမျိုးသူတို့ကဘာလုပ်ရမလဲဆိုတော့ A3 လုံး server ပေါ့နော် authenticate လုပ်ရမယ် authenticate ရဲ့ authentication ရဲ့ authorization ရဲ့ accounting ရဲ့အဲ့ဒီ server တွေအဲ့မှာအဲ့ဒီ server တွေ on sound လုပ်ထားရမယ်အဲ့ဒီကျွန်တော်တို့ AD ပေါ်မှာကျွန်တော်တို့အဲ့ဒီ server ကို MPS MPF network network policy server တွေကျွန်တော်တို့ install လုပ်မယ်အဲ့ဒီ server တွေအဓိက radius server တွေရဲ့အဓိက function ကဘာလဲဆိုရင်ခုနကပြောတဲ့ A3 လုံးပေါ့နော် authentication ရဲ့ authorization ရဲ့ဘာလဲ accounting ရဲ့လုပ်မယ်ပေါ့နော်အဲပြီးတော့ in wireless network မှာ used to access point ကိုဘာလဲ WPA နဲ့ assign လုပ်တယ်အဲ့တော့ဒီကောင်ကအဓိကဒီမှာကျွန်တော်ပါမယ်ဒီကောင်ရဲ့ protocol ပေါ့ဒီကောင်ရဲ့ protocol ကဘာလဲဆိုရင်အဲ switch တွေမှာဆိုရင်တော့ဒီကောင်ကဘာလုပ်မှာလဲဆိုရင် switch post line ကိုဒီကောင်တွေက authenticate လုပ်မှာအဲ့တော့ကျွန်တော်တို့အဲ wire network မှာဆိုရင်ကျွန်တော်တို့ကဒီ post base ကို authentication လုပ်မှာအမှ switch လို့ရင်ကျွန်တော်တို့မပုံမှန် switch တစ်ခုကိုကြိုးထုတ်လိုက်တာနဲ့ auto DHCP ကြမယ် auto ကြပြီးကျွန်တော်တို့က network access ကို server ထဲမှာလှမ်းပြီးတော့ access လုပ်လို့ရတယ်ပေါ့နော်ပြီးတော့ internet လုပ်လို့ရဒါပေမဲ့အဲ့ဒီ switch အဲ့ဒီAP ကိုကျွန်တော်တို့ကဒီ 802.18 authentication online ပြီဆိုတာနဲ့အဲ့ဒီ port တွေမှာသွား online တာနဲ့သူကဘာလုပ်မလဲဆိုရင်သူကအောက်မှာတော့ process တွေတကူရှိတယ်အဲ့ဒီ network ကတကယ် authorize ရှိတဲ့ user name နဲ့ password တောင်းပြီးမှဒီ port တွေဒီ AP တွေကိုတုံးလို့ရမှာပေါ့နော်မိမိဆိုရင်တော့ဒီကောင်တုံးလို့မရတော့အဲ့ဒါတာမန်အပြင်ကလူတွေကကိုယ့်ရဲ့ network တွေကိုအလွယ်တကူဝင်လို့မရတော့ဘူးကိုယ့်ရဲ့ AP ထဲမှာ authorize ဖြစ်ထားတဲ့ user တွေကပဲကိုယ့်ရဲ့ network ထဲမှာလာပြီးတော့တုံးလို့ရမယ်ဒါပေမဲ့ဒီကောင်ရဲ့protocol တကယ် enterprise အကြီးကြီးတွေမှာတုံးနေပေါ့เนาะအဲ့တော့switch တွေ AP တွေရှိတယ်
နောက်တစ်ခါဒီကောင် money ဒီ AO2Y support money authentication method method မှာမှာအများကြီးရှိတယ်ကျွန်တော်တို့ဒီအထက်မှာမှာဒီ certificate ကြီးကတစ်ခုပါဝင်ဖြစ်တယ်ပေါ့နော်အဲသူပို့တဲ့ certificate ဟို password တွေက password ဖြစ်တယ် hardware token challenge handshake ရှိတယ်အဓိကကျွန်တော်သုံးမှာတော့ဒီမှာ digital certificate နဲ့ကျွန်တော်သုံးမယ်ပို့ပြီးတော့ store ဖြစ်တယ်အဲ certificate နဲ့ကျွန်တော်သုံးမယ်ပေါ့နော်အဲ့ဒီ certificate server ပါလို့လည်းကျွန်တော် AD မှာပဲ install လုပ်မယ်အဲ့တော့ကျွန်တော် AD မှာကျွန်တော်တို့ဘာရှိမလဲဆိုရင်အဲ editor domain service ရှိမယ်အဲကျွန်တော်တို့ DHCP DNS ဒီ AD certificate server ရှိမယ် now network policy server ကိုကျွန်တော် install လုပ်မယ်ပေါ့နော်အဲ့တော့ AOTO use AOTO use EAP protocol တုံးနေ AOTO1A ကဘယ် protocol တို့လဲဆိုရင် extensive ပဲ authentication protocol တုံးနေပေါ့နော်အဲ့တော့ extensive ပဲ protocol တော့ AOTO1A ကဘာ protocol တုံးလဲဆိုရင် extensive ပဲ protocol နဲ့တုံးနေအဲ့တော့ဒီကောင်လေးရဲ့ချိတ်ဆက်ပုံလေးဒီမှာ diagram လေးရှိတယ်ပေါ့နော်အဲ့တော့သူ့မှာ၃ခုရှိတယ် user ရှိမယ်တော့ဒီမှာတော့ supply supplication လို့ရေးထားတယ်ပေါ့နော် user ရှိမယ် authenticator ရှိမယ်နောက် authentication server ရှိမယ်အဲ့တော့ authenticator ဘယ်ကောင်လေးဖြစ်မလဲဆိုရင် wallet ap တွေ switch တွေ router တွေဖြစ်မယ်ပေါ့နော်အဲ authentication server ကတော့ခုန radius server ပေါ့ radius server a 3လုံးရှိတဲ့ server ပေါ့နော် authentication လုပ်မယ် authorization ပေးမယ် account နဲ့မှတ်မယ် account ရဲ့အချက်လက်ကုန်ပေးမယ်ပထမဆုံးဘသူဖြစ်လဲလို့ authentication လုပ်မယ်ပြီးလူမှန်နေဆိုရင် authorization ပေးလိုက်မယ်အဲ့ဒီ authorization ပုံမူဒီအဲ့ဒီလူကဘယ်လောက်ထိပဲ asset လုပ်မယ်ဆိုတော့ now accounting function မှာထပ်လုပ်တယ်ပေါ့နော်အဲ့ဒီဒီ server တွေကအဲ့ဒီကောင်တွေကလုပ်ပုံလုပ်နေရ process ကပထမဆုံး user ကနေပြီးတော့ request to သူသုံးမဲ့ ap ကိုလှမ်းချိန်မယ်သူသုံးမဲ့ port ကိုလှမ်းချိန်လိုက်တယ်အဲ့ဒါဆိုရင်ပထမဆုံး request လုပ်တယ်အဲ့ဒါဆိုရင်ဒီ authenticator ap သုံးမဲ့ switch ကဘာလုပ်လဲသူ့ကို response ပြန်လုပ်တယ်နံပါတ်1နံပါတ်3ကကြတော့နံပါတ်3ကကျတော့ okay response ဆိုရင်သူက EAP extension ပဲ authentication protocol နဲ့ပြန်ပြီးတော့ authenticator နှံ့ချိတ်တယ်ချိတ်ပြီးဟိုကတခါ request လို့ပြီးတော့မင်းကဘာတူလဲဆိုပြီးတော့အဲ user name နဲ့ password user name ကိုနှံ့မိတာပေါ့နော်မင်းကဒီဘယ် user လဲပေါ့အဲ့ဒါဆိုနှံ့မိတယ်နံပါတ်4ကကျတော့နံပါတ်5ကကျတော့အဲ့ဒီ EAP protocol ပေါ့နော် extension ပဲ authentication protocol ကနေဘာလုပ်လဲဆိုရင်ဒီ authentic ဘယ်ကိုထပ်မိလဲဆိုတော့သူက authentication server ကိုထပ်မိတယ်identity ပေါ့ဘသူကချိန်ပါလဲပေါ့ဘသူကနေပြီးတော့ငါရဲ့ network ထဲက resource ကိုလာတုံးပါလဲဆိုပြီးတော့နာမည်လှမ်းမိတယ်ပေါ့နော်အဲ့ဒါဘယ်ရောက်သွားပြီလဲဆိုရင်နံပါတ်5 server ကိုရောက်သွားပြီပေါ့နော်အဲ့တော့ဘယ် protocol နဲ့မိလာလဲဆိုရင် EAP protocol နဲ့လှမ်းမိတာပေါ့နော်အဲ့ဘသူကငါရဲ့ network ထဲက service ကိုတုံးပါလဲအဲ့ဒါပြီးရင်နောက်တစ်ခါ तू က okay အမေဒီ client ကနေလှမ်းမိတယ်ပေါ့နော်ငါဒီဥမာမှာကျွန်တော်တို့ဆိုရင် ID 01 ID HR ပေါ့ကိုယ့်ရဲ့ network ထဲမှာရှိတဲ့ AD ရဲ့ user group တွေပေါ့နော်အဲ့ဒီ user တွေကနေပြီးတော့အမ ID 01 3ပါဆိုပြီးတော့သူကလှမ်းပြီးတော့ authentication server ကိုလှမ်းမိတယ်။လှမ်းမိပြီးွားရင် identity လှမ်းလုပ်တယ်ပေါ့။ပြီးတော့အဲ့ဒါမှတခါအဲ့ဒီ user ကနေပြီးပါလုပ်မလဲ။ပထမဆုံးအဲဒီ user ကနေပြီးတော့ဘယ်ကိုသွားမိမှာလဲ EAP server protocol နဲ့ response identity ကိုသွားမိတယ်ရှိလားမရှိလား။ဟိုကနေပြီးတော့ရှိရဆိုရင်ပါလုပ်လဲ request ကိုလက်ခံတယ်ပြီးတော့ request ကိုပြန်ပို့တယ်။ပြန်ပို့ပြီးတော့သူတို့နှစ်ခုကိုအဲ radio access ကို challenge လုပ်တယ် client နဲ့ server မှာ challenge လုပ်တယ်အဲ့နံပါတ်ခုနှစ်မှာကျတော့ပါလို့လေတခါဒီဘက်ကနေကျွန်တော်တို့ username password တွေထည့်ပြီးเนาะ username password တွေထည့်ပြီးဆိုရင်ကျွန်တော်တို့ပါလို့ပြီလေအဲ username ရော password ကိုမှန်ပြီဆိုရင်နံပါတ်ခုနှစ်နဲ့နံပါတ်ခုနှစ်မှာ username ထည့်တယ်နံပါတ်8မှာကျတော့ပါဖြစ်သွားပြီလေတခါလေသူတို့နှစ်ခုကဆက်ဆက်ဖြစ်သွားပြီပေါ့เนาะဆက်ဆက်ဖြစ်ပြီဆိုရင်ကျွန်တော်တို့ဒီထဲမှာကျွန်တော်တို့က certificate key ရှိတယ်အဲ့ဒီ key တစ်ခုကိုဘယ်ကိုချပြီးလဲလေဆိုရင်ဒီ client ကို user ကိုချပြီးလိုက်တယ် user ကိုချပြီးပြီးတော့အဲ့ဒီ key ကတော့ public key ပေါ့เนาะအဲ့တော့ public key ချပေးတယ်သူကိုယ်တိုင်မှာကျတော့ private key ရှိတယ်အဲ့ဒီနှစ်ခုနဲ့ပါဖြစ်သွားပြီလေ success ဖြစ်သွားပြီပေါ့နော်အဓိကကတော့ तू ကပထမဆုံးအဲဒီကောင်လေးကိုနားလည်အဆင်ပြေတယ်ပေါ့နော်အဲ့တော့ request လုပ်တယ်လမ်းပြီးတော့ချိန်တယ်အဲဒီမှာဒီ process တွေပေါ့နောက်ဆုံး तू ကအဓိကကတော့ authentication ရဲ့ authorization accounting ရဲ့ success ဖြစ်သွားပြီဆိုရင်နောက်ဆုံး key လေးကိုချပေးလိုက်တယ်ပေါ့နော်အဲ key လေးနဲ့ပါလေ public key ကိုချပေးတယ် public key နဲ့ private key နဲ့ကျွန်တော်တို့က success ဖြစ်သွားပြီအဲအကြောင်းမို့ကျွန်တော်တို့ကဒီ802.18အဲ protocol တုံးထားပြီဆိုရင် EAP protocol တုံးထားပြီဆိုရင်ဒီမှာရှိတဲ့ပြင်မှာရှိတဲ့ user တွေကကျွန်တော်တို့ AD ထဲမှာ member ဖြစ်နေရမယ် AD ထဲမှာရှိတဲ့ user တွေပဲကျွန်တော်တို့ရဲ့ access point တွေအဲကျွန်တော်တို့ရဲ့ဒီ network တစ်ခုချင်းစီရဲ့ပို့တွေကိုတုံးလို့ရမယ်ဘာသာသူကချိတ်လိုက်ပြီဆိုရင် user name password တောင်းမှာပေါ့နော်ဒီ EAP protocol ကတောင်းပြီးတော့ OK ပြီဆက်ဆက်ဖြစ်ပြီဆိုမှနောက်ဆုံးညမှာ key နဲ့ချိတ်ပြီးတော့ကျွန်တော်တို့ကအဲ့ဒီရဲ့ဒီထဲမှာရှိတဲ့ network ကိုကျွန်တော်တို့က network service တွေကိုတုံးလို့ရတယ်။ဒါကြောင့်မို့ဒီကောင်အရင် turnout hacker တွေ security strong ဖြစ်ခြင်းဒီလို protocol တွေကျွန်တော်တို့တုံးလို့ရတယ်။အဲ့တော့ကျွန်တော်တို့ဒီမှာတုံးပါတော့ကျွန်တော်တို့ကသူ့ရဲ့ protocol တွေကဒီမှာ EAP MD5 တွေရှိတယ်။အဲ့တော့ကျွန်တော်တို့ခုတုံးပါတော့ကျွန်တော်တို့ဘယ်ဟာတုံးမလဲဆိုရင်ဒီ protocol တုံးတယ်။အာ PEAP ဘာကြောင့်လဲကျွန်တော် Microsoft မှာ install လုပ်ထားတဲ့အတွက် protect EAP ကိုတုံးမယ်နော်။
protect EAP ကိုသုံးမယ် at Microsoft server မှာ Windows 2000 server မှာကျွန်တော် AD နေမှာဆိုတော့ protect EAP server ကိုသုံးမယ် at EAP ကနေပြီးတော့ကျွန်တော် certificate ကိုကျွန်တော်တို့ကဒီ user တွေကိုassign domain server တစ်ခုလုံးကို assign လုပ်ထားမယ်အဲ့ဒါဘာဖြစ်မလဲဆိုရင်အဲ့ကောင်ကကျွန်တော် private key ဖြစ်မယ်အဲ့တော့ဒီကောင် communication ဆက်ဆက်ဖြစ်ပြီဆိုရင် public key ကို client တွေကိုချိန်ပြီးချပေးမယ်ချပေးပြီးတော့သူတို့ကက communication ဖြစ်မယ်အဲ့တော့တော့တော့ကျွန်တော်တို့က password တွေ change ရင်အရင်လိုကျွန်တော်တို့ static key လို့တွားပြီးတော့တစ်ခုတည်း change ရမှာမလို့တော့တော့ကျွန်တော် security ကလည်း strong ဖြစ်သွားပြီ user တယောက် user name တစ်ခု password တစ်ခု user name တစ်ခု password တစ်ခုနဲ့ကျွန်တော်တို့ကလည်း network ထဲမှာရှိတဲ့ resource တွေကိုဒီကောင်တွေကချိန်ပြီးတော့သုံးတာအရင်ဘာဖြစ်သွားပြီလဲ security က strong ဖြစ်သွားပြီပေါ့နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ပုံကိုပြန်ကြည့်မယ်ဆိုရင်အမှကျွန်တော်တို့ဒီက user ကနေပြီးတော့အဲဒီ wifi ကိုလှမ်းပြီး access လုပ်မယ်ဆိုရင်နံပါတ်1အနေနဲ့ဗာပြန်လုပ်လဲဒီပုံတန်းအတိုင်းပဲဘာလုပ်လဲ request လုပ်တယ်ပြီးတော့ authenticator နေပြီးတော့တခါ response ပြန်လုပ်တယ်နောက် EAP protocol ကိုပို့တယ် EAP protocol ကနေစပြီးတော့ request လုပ်တယ် user name password တွေတောင်းတယ်နောက်ဆုံးအဆင့်6စင်းကြာမှကျွန်တော်တို့ key ရပါမယ်ပေါ့နော်အဲ key ရပြီးတော့ကျွန်တော်တို့ဘာဖြစ်သွားမလဲ user name password ထည့်လိုက်ရင်ကျွန်တော်တို့ကဒီထဲမှာရှိတဲ့ AD ထဲမှာရှိတဲ့ user name password ထည့်လိုက်တာနဲ့ဒီမှာရှိတဲ့ကျွန်တော်တို့ဒီ SSD ကို network SSD ကို network service တွေကိုကျွန်တော်တို့တုံးလို့ရတယ် server တွေကိုတုံးလို့ရမယ် service ဆိုတော့ database server တွေเนาะ internet တွေဒါတွေကိုတုံးလို့ရပြီပေါ့เนาะအရင် security က strong ဖြစ်တဲ့ network ဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာဘာတွေလုပ်ရမလဲဆိုရင်ကျွန်တော်တို့ AD server install လုပ်မယ်အဲ့တော့ဒီ802.18 ကကျွန်တော်တို့ Cisco မှာဆိုရင်လည်းသူ့ရဲ့ ISE ဆိုတဲ့OS တွေရှိတယ်ပေါ့နော်အဲ့ဥမာနေတင်ပြီး install လုပ်လို့ရတယ် Linux မှာလည်း Linux မှာ 802.18 ဆိုရဲ protocol နဲ့အဲ့ဒီ Radius server တွေရှိတယ်နော်အဲ့ဒီ server တွေနဲ့လည်း install လုပ်ဒီမှာကျွန်တော်တို့ကဘာသုံးမလဲဆိုရင် Windows 2012 R2 မှာကျွန်တော်တို့တင်မယ်အရင်ဆုံးဘာတင်မလဲဆိုရင်ကျွန်တော်တို့ ADDS Editor Domain Service တင်မယ်ပြီးရင် DHCP ကတော့ကျွန်တော်က router DHCP ကိုပဲတုံးလိုက်တော့မယ်ဒီ router မှာ DHCP server ရှိတယ်ဒီ server တုံးလိုက်မယ် DNS ကတော့ ADD နဲ့ DNS ပါလာမယ်ပြီး certificate row ကို install လုပ်မယ်ဒါတွေကခုနကပြောတယ်အဲ protected EAP protocol တော့မှာဒီကနေပြီးတော့ certificate server ဒီမှာရှိတဲ့ certificate server install ပြီးဒီကနေပြီးကျွန်တော်တို့ကဘာလုပ်မှာလဲအဲ public key တွေကို client တွေကိုချပေးမှာအဲ့တော့ဒီမှာကတော့ကျွန်တော်တို့ကဒီ server install လုပ်မယ်အဲ server မှာအဲ့ဒီ role တွေ install လုပ်ပြီးရင်ဒီ ADD မှာ editor domain server မှာကျွန်တော်တို့က OVA စောင့်မယ် OVA အောက်မှာuser group တွေစောင့်မယ် user group တွေအောက်မှာကျွန်တော်တို့ဗာလဲ user တွေစောင့်မယ်ပြီးရင်ကျွန်တော်တို့တကယ်လို့ device တွေကို DNS server နဲ့ DNS name ဖြစ်ချင်း DNS တွေလုပ်မယ်ပေါ့နော်ဥပမာကျွန်တော်တို့ဒီ APD တခုချင်းစီမှာ IP ရှိမယ်အဲ့ IP ကိုကျွန်တော်မခေါ်ချင်ဘူးဆိုရင် DNS နဲ့ domain name service နဲ့ခေါ်ချင်ရင် IP နဲ့ DNS နဲ့တွဲပေါ့ပြီးတော့ certificate server မှာကျွန်တော်တို့ကဒီ domain certificate ကို on မယ်ပြီးရင် MPS မှာကျတော့ကျွန်တော်တို့က MPS server နဲ့ MPS client နေထည့်မယ်ပေါ့ network policy server မှာဒီ APD ရဲ့APD နဲ့ client နေနဲ့ server နေနဲ့ချိန်ဖို့အတွက် IP နဲ့ password တွေနဲ့ on ပေးမယ်ပေါ့နော်အဲ့တော့ APD မှာကျတော့ကျွန်တော်တို့ကဘာတွေလုပ်မလဲဆိုရင်APD မှာကျွန်တော်တော်တော်များများတော့enterprise ဆိုတဲ့ဥစ္စာတွေရှိတယ်ဗာလေ WAP enterprise ပေါ့နော် enterprise ကမှကျွန်တော်ဗာလေ 802.18 နဲ့ချိန်တဲ့ဥစ္စာပေါ့အဲ့မှာကျွန်တော်တို့ကဒီကောင်က client ဖြစ်သွားမယ် 802.18 enterprise ကို on မယ် on ပြီးရင် server ရဲ့ IP ကိုထည့်မယ်အဲ့ဒီ server IP ရဲ့ IP နဲ့ password နဲ့ချိန်ပြီးဒီကောင်ကခုကပြောသွားပြီလေ client server ချိန်ပြီးသွားပြီချိန်ပြီးသွားရင်ကျွန်တော်တို့ကဒီ user ဒီ computer တွေကနေပြီးတော့ဒီမှာရှိတဲ့ SSID ကိုလှမ်းချိန်လိုက်တာနဲ့သွားပါလုံးလေ user name password တောင်းမယ်အဲ့ဒီ user name password ကဘယ်ကဘယ်ဥစ္စာလဲဒီ AD မှာရှိတဲ့ user ID နဲ့ password ထည့်လိုက်မယ်ထည့်လိုက်တာနဲ့သူကပါလေခုနကပြောလေ A3 လုံး process ပေါ့နော် authentication လုပ်မယ် authorization လုပ်မယ်နောက်ဆုံး account name နဲ့ကျွန်တော်တို့ကပါလေဆက်ဆက်ဖြစ်သွားပြီးတော့ကျွန်တော်တို့ဒီထဲ network ထဲမှာရှိတဲ့ service တွေကိုတုံးလို့ရမယ် security ကအရင် strong ဖြစ်တယ်ပေါ့နော်အဲ့တော့တယောက်ချင်းစီကိုလည်း control လုပ်ရတယ်အရင် security ကလည်း certificate နဲ့သွားလာပြီးတော့အရင်ကျွန်တော်တို့အတွက် network ကြီးတစ်ခုလုံးလုံခြုံနေပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ unified ap နဲ့ပြရင်လည်းကျွန်တော်တို့မှာ standalone ap တွေရှိရင်လည်း standalone ap တွေမှာအဲ့ဒီ enterprise ဆိုတဲ့ tag လေးပါတယ် enterprise ဆိုတဲ့ tag က 802.18 ပေါ့နော်အဲ့ဒီ eap နဲ့ကျွန်တော်တို့ချိတ်တဲ့ tag လေးပါတယ်အဲ့တော့ဒီ radius server မှာကျွန်တော်တို့ကအများကြီး client တွေကိုထည့်လို့ရတယ် wire switch တွေလည်းထည့်လို့ရတယ် wireless တွေလည်းဆွလို့ထည့်လို့ရတယ် client တွေကအကုန်လုံး 802.18 support လုပ်တယ်ဆိုရင်ကျွန်တော်တို့အကုန်လုံးဒီမှာရှိတဲ့ user နဲ့ပဲရှိသမျှဒီ port base တစ်ခုချင်းစီကိုကျွန်တော်တို့က control လုပ်လို့ရတယ်အဲ့တော့ဒီလို network တွေကတကယ် enterprise အကြီးမှာသုံးတဲ့ network ဖြစ်တယ်အဲ့တော့နောက်လက်မှာကျွန်တော်စပြီးတော့မလုပ်မလဲဆိုရင်ဒီကျွန်တော်တို့ဒီ ADD Windows server စပြီး install လုပ်မယ်အဲ့မှာပါတဲ့ feature တွေ on မယ်ကျွန်တော်တို့ configuration step by step သွားမယ်ပေါ့နော်ဒီမှာတော့ကျွန်တော်အကြံဉာဏ်ရေးထားတယ်server install လုပ်မယ် role တွေ install လုပ်မယ် OU တွေစောင့်မယ် role တွေစောင့်မယ်
network policy server တွေဟိုမှာ uni file မှာ configuration လုပ်မယ် ap တွေ join မယ်ပေါ့နော်အဲ့တော့ကျွန်တော်နောက်ပိုင်းဒီ cisco မှာဆိုလဲသူ client join နဲ့ cisco switch တွေမှာလဲ join လို့ရတယ်အဲ့ထပ်ပြီးတော့သူတို့ရဲ့ manual မှာကြည့်လို့ရတယ်ပေါ့နော်အဲ့ကိုချိန်မဲ့ protocol ပေါ်တော့မူတည်တယ်ဘယ် protocol နဲ့ချိန်မှာလဲအဲ့ဒါကိုကြည့်ထားသိထားမယ်ပေါ့နော်အဲ့တော့နောက်လက်မှာကျွန်တော်တို့ဒီစပြီးတော့ configuration တွေစလုပ်လိုက်မယ်နော်